မင်္ဂလာပါရှင်ကျမဝန်ဒီပါ DV ရုံမြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားရပါပါရှင်မေလ24ရက်နေ့မနက်9နာရီလောက်ကအရာတော်မြို့နယ်အရှိမြောက်ချမ်းကတောင်မွာကြီးရောက်ကိုစစ်ကောင်စီတပ်ကမီးရှို့ခဲ့ပြီးရွာသားနှုတ်ကိုတပ်ဖြတ်သွားတယ်လို့ဒေသခံတွေကနေသိရပါတယ်စစ်ကောင်စီတပ်ကအရာတော်မြို့လေးကျင်းရေး30ကနေမေလ23ရက်နေ့ကတောင်မွာရွာဘက်ကိုစစ်ကြောင်းထိုးရင်ရွာကိုမီးရှို့ခဲ့ပြီးရွာသားတွေကိုတပ်ဖြတ်ခဲ့တာလို့ဒေသခံတွေကပြောပါရယ်ရွာကိုမီးရှို့တာကြောင့်အင်ဂျီ100လောက်မီးလောင်ခဲ့ပေမဲ့မီးလောင်တဲ့အင်စင်းအတီကြမကောက်နိုင်သေးကြောင်းပြစ်ဒတ်ခံရသူတွေကတော့အသက်60အရွယ်ဒေါခင်စိန်နဲ့အသက်30ဝင်းကျင်ကိုမင်းမင်းဖြစ်ပြီးပြစ်ဒတ်ထားတဲ့အလောင်းတွေကိုအလောင်းဖြောက်တဲ့အနေနဲ့ရွာတွေကအိမ်နေတဲ့ထည့်ပြီးမီးရှို့ထားကြတာဖြစ်ကြောင်းနောက်ထပ်3ဦးလည်းပျောက်ဆုံးနေသေးကြောင်းအရာတော်ဒေသခံရွာသားတို့ကပြောပါရယ်စစ်ကောင်စီမီးရှို့ခဲ့တဲ့တောင်မွာကျေးရွာအင်ဂျီ400လောက်ရှိတဲ့ကျေးရွာတရာဖြစ်ပြီးတောင်မွာရွာကိုမီးရှို့တဲ့စစ်တပ်ကတော့အရာတော်မျိုးလေးကျင်းရေး30စစ်တပ်အတွင်ပြန်ဝင်သွားပြီဖြစ်တယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်ရှင်2023-2024ပညာသင်နှစ်အတွက်အခြေခံပညာကျောင်းတွေမှာမေလ23ရက်နေ့ကနေစတင်ပြီးကျောင်းအပ်လက်ခံခဲ့ရမှာပထမဦးဆုံးကျောင်းအပ်လက်ခံတဲ့နေ့မှာပဲကျောင်းသားကျောင်းသူ1.3 million ကျော်ကျောင်းအပ်ခဲ့တယ်လို့စစ်ကောင်စီပညာရေးဌာနကတည်ရပါတယ်ဒီလိုကျောင်းအပ်လက်ခံတဲ့ပထမဦးဆုံးနေ့မှာပင်1,000,000လောက်ကျောင်းအပ်နှံမှုများပြားခဲ့တာဟာမူလာတန်းအဆင့်ကျောင်းအပ်နှံမှုကြောင့်ဖြစ်ပြီးတနိုင်ငံလုံးအတိုင်းအတာနဲ့မူလာတန်းကျောင်းသားကျောင်းသူ1,000,000ထိကျောင်းအပ်ခဲ့တယ်လို့သိရပါတယ်အလဲတန်းအဆင့်ကတော့2,000,000လောက်ကျောင်းအပ်ခဲ့ကြပြီးအထက်တန်းအဆင့်ကတော့6,000,000လောက်ကျောင်းအပ်ခဲ့တယ်လို့ပညာရေးဌာနရဲ့စီးရင်တွေကသိရပါတယ်အာနာသိစကောင်စီကအခုပညာသင်တဲ့မှာအရင်နှစ်ကတည်းကျောင်းသားကျောင်းသူပုံမူများပြားစွာတက်နိုင်ဖို့အတွက်ရည်မှန်းထားပြီးတော့အခုနှစ်ကျောင်းအပ်သူတွေကိုကျောင်းဝတ်စုံတစုံဗလာစာအုပ်တရာစင်ပုံနှိပ်စာအုပ်ခဲတံဘောပင်တို့ကိုအခမဲ့ပေးရထားပါတယ်2023-2024ပညာသင်နှစ်မှာကျန်ရှိနေတဲ့သင်ရိုးသစ်အတန်းတွေဖြစ်တဲ့ Grade 9နဲ့ Grade 10အတန်းတွေကိုဖွင့်လှစ်တင်ကြားသွားမှာဖြစ်တဲ့အတွက် KG+ တွဲသင်ရိုးသစ်နဲ့အတန်းအားလုံးကိုဆောင်ရွက်နိုင်ပြီဖြစ်တယ်လို့ကြေညာထားပါတယ်စစ်ကောင်စီပညာရေးဌာနကကျောင်းအပ်လက်ခံတဲ့စီးရင်တွေကိုဖော်ပြရမှာအဓိကမြို့ကြီးတွေကစီးရင်တွေလောက်သာကောက်ခံနိုင်ပြီးတိုက်ပွဲတွေဖြစ်နေတဲ့ကယားပြည်နယ်စကိုင်းတိုင်းမကွေးတိုင်းအထက်ပိုင်းနဲ့ကရင်ပြည်နယ်ကတချို့နေရာတွေကစီးရင်တွေကိုတော့ကောက်ခံနိုင်ခြင်းမရှိသေးဘူးလို့သိရပါပါတယ်ရှင်ဖန်မြို့မှာလိုင်စင်မဲ့ကားဆိုင်ကယ်ဘေးတွဲဆိုင်ကယ်တွေကိုဖမ်းဆီးအရေးယူပြီးငွေကြေးတောက်ခံတာတွေရှိတယ်လို့မြို့ခံပြည်သူတွေကပြောပါတယ်ဒီသတင်းကိုတော့အောင်ခံပေးပို့ထားပါတယ်ရှင်မေလ9ရက်နေ့ကကင်းမီနယ်ဖန်မြို့မှာလိုင်စင်မဲ့ရင်းနှီးနဲ့အသုံးပြုသွားလာတာတွေကိုဖမ်းဆီးအရေးယူသွားမယ်လို့စစ်ကောင်စီကမြို့ပေါ်ရပ်ကွက်တွေမှာလိုက်လံကြော်ညာခဲ့ပြီးနောက်ဖမ်းဆီးမှုတွေကိုမေလ20ရက်နေ့ကစတင်ပြီးစတိုက်လှုပ်ဆောင်နေတာပါလိုင်စင်မဲ့ကားဆိုင်ကယ်ပြင်ဘေးတွဲဆိုင်ကယ်တွေကိုပါဖမ်းဆီးပြီးရင်သိစည်းတာရန်ပိုင်ရင်တွေကိုတီဆဲဥတွေနဲ့ပါအရေးယူပြားဆွဲဆွေတာတွေရှိပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေကလိုင်စင်မဲ့ရင်တွေဖမ်းဆီးခံရသူတွေစီကရင်တမိုးနဲ့ညီမျှတဲ့ငွေကြေးကိုတောင်းခံတာတွေရှိနေပါတယ်အစီမပြေမှုတွေနှောင့်နှေးကြမ်းကြမှုတွေအများကြီးရှိတယ်ဒီကြားတဲ့သူတို့ဖမ်းမိရင်လည်းပဲဟိုမျိုးမျိုးတော့တစ်စင်းစင်းသူအဖွဲဆုံးဆိုတော့အဖွဲဆုံးစောက်ကန်းတာဆိုတော့ခါကြတော့အဲဒီလိုမှတစ်စင်းစင်းငွေကြေးကုန်ကြမှုတွေငွေကြေးပေးဆောင်ရမှုတွေရှိတယ်ပေါ့သူတို့ကဟိုစားလေကားတွေအများကြီးပန်းတယ်ပန်းတဲ့ခါကျတော့သူတို့မှာထိန်းသိမ်းတတ်ဖို့ဆိုတာတည်းဒီကားကိုဖမ်းဖို့ဆိုတာတည်းသူတို့ကဒီကားကိုဖမ်းပြီးတော့တန်ရိုက်တယ်အပြစ်ပေးတယ်ငွေကြေးတောင်းခံတယ်ပေါ့နော်အဲဒီအတွက်ကြောင့်သူတို့စားပေါက်ရှာတယ်အကွက်ဆင်ပြီးတော့လုပ်တယ်လို့ပဲကတော့နားလေတယ်ပေါ့ကင်းမီနယ်အတွင်းတရားဝင်လိုင်စင်ရှိရင်စီးရဟာ20ရာခိုင်နှုန်းလောက်ရှိပြီးလိုင်စင်မဲ့ရင်စီးရဟာ80ရာခိုင်နှုန်းလောက်ရှိပါတယ်ဖန်မျိုးနီးနာကကျေလည်နေပြည်သူတွေဟာဒေသဖွံ့ဖြိုးရေးလူမှုဖွံ့ဖြိုးရေးအတွက်လိုင်စင်မဲ့ရင်တွေကိုအသုံးပြုပြီးသွာလာနေရတယ်လို့ဒေသခံတွေကသိရပါတယ်အခုလိုလိုင်စင်မဲ့ရင်တွေကိုဖမ်းဆီးနေတဲ့အတွက်ကြောင့်ခြေကလင်နေသားတွေနဲ့ကျေလည်နေပြည်သူတွေဟာစောင့်ဝင်နေရတဲ့အခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့ဖန်မျိုးနိုင်ငံရေးကျင်းသားအောင်တယောက်ကပြောပါတယ်ကားဆိုင်ကဘီတွဲတွေကိုအမီပြုတ်ပြီးမှလောက်ကန်ရှားတောင်းနေရတဲ့ပြည်သူလူထုတွေအနေနဲ့ကအလုလက်မဲ့တွေများပြားလာတယ်ကိုကျွန်တော်တွေ့ရတယ်လိုင်စင်မဲ့ကိုအကြောင်းပြပြီးတော့ဒီစကားစနဲ့စကားစဝင်ကြီးဌာနတွေညဉ့်ညံ့အဖွဲ့တွေကသူတို့ကားလက်မှတ်တွေကားဆိုင်ကယ်သွားလာခွင့်လက်မှတ်တွေကိုထုတ်ပြီးတဲ့လုံစား권ကြီးတစ်ခုလည်းဖြစ်ပေါ်လာတော့တွေ့ရတယ်ဒီလက်မှတ်တွေကဈေးတွေမတရားမြောက်ပြီးတော့တကယ်တမ်းဒီလုံစား권ကြီးကြီးတစ်ခုကိုဖန်တီးပေးသလိုဖြစ်သွားတာကိုကျွန်တော်တွေ့ရတယ်ပြည်သူလူထုတွေနေကတော့အရန်ပဲခက်ခဲတယ်စာဝန်ကြီးတွေခက်ခဲလာတာကိုတွေ့ရတယ်
မီလာတရနေ့ကစပြီးစစ်ကောင်စီကဖန်မျိုးစပင်းသားနယ်နယ်တွင်ဗီရက်ဆိုင်ကတွေကိုဖမ်းဆီးခဲ့တဲ့အတွက်မြို့ပေါ်နဲ့မြို့နီးတစ်ဝက်ကျွေးရကဗီရက်ဆိုင်ကမောင်းနေသူတွေဟာလုပ်ငန်းရင်နာခဲ့ရပါတယ်စစ်ကောင်စီကအခုလိုလိုင်စင်မဲ့ယူနီကိုဖမ်းဆီးနေတဲ့အတွက်ဖန်မျိုးနီးတစ်ဝက်ကကျေးလက်နေပြည်သူတွေရာဇီဝတ်တီးနယ်တွေဖန်မျိုးရေဝော်ဈေးကြီးကိုနေ့စဉ်လိုက်ရောင်းချရမှာတည်ယူစစ်ကြီးမင်းနာရီနဲ့ရင်ဆိုင်နေရတယ်လို့ပြည်သူတွေအနေနဲ့ကုံစင်းလုံးကြီးမင်းနာရီနဲ့ထပ်မံရင်ဆိုင်နေရပါတယ်ကျွန်တော်အောက်ခံပါဒီဗီဒီယိုမြင်သင်ကြရဲ့နောက်ဆုံးရသတင်းတွေကိုကြည့်ရှုခဲ့ရတာပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ဝန်တီပါ